ကေမီနယ်မြဝရီနယ်ဆက်မြို့မှာကိုဗစ် -19 ကာကွယ်ထိ ंछ ုံရည်အတွက်ညမထွက်ရအမိန့်ထုတ်ပြန်တားမြစ်ခဲ့တဲ့ရပ်ပေါင်း60အတွင်အမိန့်မလိုက်နာသူ660တူကိုဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ဣဗရာဆက်ရှင်လေးကနေဇွန်လ15ရက်နေ့အထိအမျိုးသား603ဦးအမျိုးသမီး97ဦးဖမ်းဆီးရမိခဲ့ပြီးမြင်းနယ်အုပ်ချုပ်ရေးမှုဦးဖြိုးစောကိုကတရားလိုပြစ်လုံပြီးတရားဆွဲဆိုခဲ့တာဖြစ်ပါတယ်။ ခင်ကြီးရဲ့အစောပိုင်းညွန်ကြားချက်နဲ့ဧ브ရေလ7ရဲ့နေ့ကနေမေလ15ရက်နေ့အထိည7နာရီကနေနေနဲ့4နာရီအထိမေလ16ရက်နေ့ကနေဇွန်လ15ရက်နေ့အထိည7နာရီကနေနေနဲ့4နာရီအထိအတော်လားကန့်သက်တားမြစ်ခဲ့တာဖြစ်ပါတယ်ခင်ကြီးရဲ့မြောက်ပြည်မြို့မှာညမထွက်ရအမိန့်ထုတ်ပြန်တဲ့ကာလအတွင်းနေမီးလုံခြုံရေးအတွက်တမတော်ရေနေကြားဆောင်တက်တဲ့မိသက်တက်ဖွဲ့ဝင်တွေရက်ွယ်အုပ်ချုပ်ရေးအဖွဲ့ဝင်တွေကအမိန့်ဆန့်ကျင်သူတွေကိုလည်းညစဉ်လှက်လေ Pansi gelu tu dia barikam ya.